အစိုးရတမရော်နဲ့တနင်္ဂနွေနေ့ပြစ်ခတ်တိုက်ခိုက်မှုရဲစေးသဘောတူစာချုပ်NCA ထိုးထားတဲ့တိုင်းဒေသနဲ့နိုင်ငံဖွဲ့တွေကြောင့် NCA ပေါ်နားလည်မှုမတူညီကြောင်းတွေးရှိရတယ်လို့NCA လက်မှတ်ထိုးတိုင်းဒေသနဲ့နိုင်ငံဖွဲ့တွေကဆိုပါတယ်။အဲဒီချက်ကိုထိုင်းနိုင်ငံချင်းမိုင်မြို့မှာဇွန်လ20ရက်နေ့ကနေဇွန်လ2ရက်နေ့အထိကျင်းပပြုလုပ်ခဲ့တဲ့NCA လက်မှတ်ရေးထိုးထားတဲ့တိုင်းဒေသနဲ့နိုင်ငံရှစ်ဖွဲ့ရဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်ဦးဆောင်ဖွဲ့ PPSD CWB ထုတ်ပြန်ချက်ထုတ်ခဲ့ရမှာထည့်သွင်းခဲ့တာဖြစ်ပါတယ်။NCA အကောင့်ထည့်ဖော်ရမှာအစိုးရတမရော်နဲ့NCA EA ဦးတို့အကြား NCA ပေါ်နားလည်မှုနဲ့အဓိပ္ပာယ်ဖွင့်ဆိုမှုမတူညီကြောင်းကိုလည်းသုံးသပ်တွေ့ရှိခဲ့ကြတယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်။ NCA ပေါ်နားလည်မှုမတူညီတဲ့အချက်တွေထဲမှာဆုံးဖြတ်ချက်တွေအပေါ်ကိုစားပြုတဲ့အနေအထားမှာအနိုင်ရပါတီတွေကပဲကိုစားပြုခွင့်ရပြီးတရားဝင်နိုင်ငံရေးပါတီတွေအားလုံးကိုစားပြုခွင့်မရတာအခြေလက်ဆွေးနွေးနိုင်တဲ့အနေအထားမရှိဘဲနဲ့အချိန်တိုတိုလေးအတွင်းမှာရလဒ်ထွက်ဖို့အတွက်ပဲစူးစမ်းဆောင်ရွက်တာတွေပါဝင်တယ်လို့ PPSD ရဲ့အဖွဲ့ဝင်တစ်ဖွဲ့ဖြစ်တဲ့ကရင်အမျိုးသားအစည်းအရုံး KNU ဒုတိယဥက္ကဋ္ဌဘဒိုစောကွယ်ထူးဝင်းကပြောပါတယ်။ ဆွေးနွေးတဲ့နိုင်ငံရဲ့အဖြစ်အပျက်ကတော့ဒီကနေ့ကအခြေလက်ရှိနေရပါဘူး။ဒါလေးလားတော့ကျွန်တော်ချိန်ရချင်တယ်။ဘာလို့လဲဆိုတော့ဒီဆွေးနွေးမှုလမ်းကိုမချိန်တဲ့အခြေလက်ရှိနေတဲ့ဘယ်လိုအဖြစ်ထွက်ဖို့ကြိုးစားဖို့ရှိနေတဲ့ဒါကဒီနေ့ကိုရှိလို့ရှိနေတဲ့ပြည်သူတို့ချိန်ခေါ်ပါဘောမအားရမှုရှိဘူး။ဒါအဲ့လိုအနေထားမှာဆွေးနွေးတဲ့နေရာမှာတချို့ဆွေးနွေးတဲ့ပြည်သားတွေ တိုင်းသားလူမျိုးတွေရဲ့အဓိကရှိန်မှန်းချက်တွေဖြစ်တဲ့ဖက်ဒရယ်စနစ်ရဲ့လက္ခဏာရပ်တွေဖြစ်တဲ့ ပြည်တော်စုအဖွဲ့ဝင်ပြည်နယ်တွေရဲ့အခန်းကဏ္ဍပြည်တော်စုနဲ့ပြည်နယ်များအကြားအာဏာခွဲဝေပိုင်းခြားထားရှိမှုပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေနဲ့ငြိမ်းချမ်းရေးသဘောတူညီချက်တွေပူးတွဲအကောင်အထည်ဖော်ခြင်းစတဲ့အရေးကြီးအချက်အလက်တွေကိုဆက်လက်ဆွေးနွေးရမှာကိုတွေးရှိရတယ်လို့လဲ PPSD ရဲ့ထုတ်ပြန်ချက်မှာပါရှိပါတယ်။ဒါပြင် PPSD အနေနဲ့ပြည်တွင်းငြိမ်းချမ်းရေးနဲ့အမျိုးသားပြည်နယ်တည်မြဲရေးကိုရှေ့ရှုပြီး NCA အကောင့်ထဲဖော်မှုလုပ်ငန်းစဉ်မှာတဆင့်တွဲဆောင်ဆွေးနွေးရေးနည်းလမ်းနဲ့သက်ဆိုင်သူများအကြား ညှိနှိုင်းဆွေးနွေးအဖြေရှာကတိုင်းသားပြည်သူတရက်လုံးလိုလားတဲ့စစ်မှန်သောဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုကိုတည်ဆောက်သွားမှာဖြစ်တယ်လို့လည်း PPSD ရဲ့ထုတ်ပြန်ချက်မှာထည့်သွင်းထားပါတယ်။